ဘာလဲလို့မေးလို့ရှိရင်ဒီယုံကြည်မှုဆိုတာကတော့ဒီလိုအကြောင်းအရာတစ်ခုဖြစ်တယ်အဲ့ဒါကမယုံကြည်မှုရဲ့အထက်မှာရှိတယ်ဆိုတာကိုအာသဘောပေါက်သွားရင်အာဘတ်တို့အဖြေတစ်ခုရတာအဲ့ဒါသဘောကဘာလဲယုံကြည်မှုဆိုတဲ့သဘောဒီမယုံကြည်မှုဆိုတဲ့သဘောရဲ့အထက်မှာရှိရင်အာပြည့်အဖြေတစ်ခုကထွက်လာမှာပဲဖြစ်တယ်အဲ့တော့အခုနပြောခဲ့သလိုပေါ့လေဒီယုံတာအချက်တစ်ချက်ကိုကျွန်တော်ပြောပြတာဒုတိယမှတ်ထားရမယ့်အချက်ကဘာလဲဆိုလို့ရှိရင်ယုံကြည်မှုကဘယ်အချိန်မှကျွန်တော်တို့ပြည့်ဝနိုင်လဲဆိုရင်ကိုယ့်ရဲ့လုံရက်ကလိုချင်တဲ့ target အထိကိုအပ်ကရောက်အောင်လုပ်လိုက်ရင်အဲ့ဒီမှာအောင်မြင်မှုကိုတွေ့တော့ယုံကြည်မှုစရာကိုသဘောပေါက်တာတေချာပြန်နားထောင်တော့အားဖြင့်လုံရက်တစ်ခုကဒီလောက်အထိလုံရမယ်အောင်မြင်မှုအထိကိုရောက်လာအောင်လုံပြရမယ်အဲ့ဒီလိုလုံပြတဲ့အတွက်ယုံကြည်မှုစရာကိုအပ်ကသဘောပေါက်သွားပြီးတော့ဩယုံကြည်မှုရဖို့ဆိုတာကအောင်မြင်မှုလို့တဲ့အောင်မြင်မှုရဖို့လို့ဆိုတာကအလုတ်ကအဲ့ဒီအောင်မြင်မှု level အထိကိုမရရင်ရအောင်လုပ်ရမယ်ဆိုတော့ action ကိုလုပ်ရမှာကိုအပ်တဘောပေါက်တာဒါကအချက်နဲ့ချက်နောက်တစ်ခုကဒီအလာအပေါ်မှာယုံကြည်လို့ပဲဖြစ်ဖြစ်မိတ်ဆွေအပေါ်မှာယုံကြည်လို့ပဲဖြစ်ဖြစ်အဲ့ဒီယုံကြည်မှုကိုအပ်ကတစ်ချိန်မှလေဖြတ်စည်းပလိုက်မယ်ဆိုလို့ရှိရင်တနည်းအားဖြင့်စာရွက်ကလေးတရွက်ကိုအပ်ကခြေမှွပြီးတော့နောက်တော့မှငါလိုအပ်တယ်ဆိုပြီးတော့အဲ့ဒီစာရွက်ကလေးကိုပြန်ပြီးတော့ဘလောက်ပဲအဖြောင်းအောင်လုပ်လို့လို့ဒီစာရွက်ကလေးကငါကိုအတိုင်းပြန်ပြီးတော့ပြန်သွားဖို့ဆိုတာကတော့မလွယ်လောက်တလို့ပဲယုံကြည်မှုတစ်ခုကပြတ်သွားပြီဆိုလို့ရှိရင်ဒါကိုပြန်ပြီးတော့ကောင်းအောင်လုပ်ဖို့ကျေနပ်မှု level ကိုပြန်ရအောင်လုပ်ဖို့ဆိုတာ is very difficult ပဲဖြစ်အဲ့တော့နောက်ဆုံးအချက်ဒီတည်းမှာပြောချင်တယ်ဆိုတာကယုံကြည်မှုဆိုတာကတကယ်ခက်ခက်ခဲခဲနဲ့လုပ်ပြီးတော့ယူရတဲ့အချက်တစ်ချက်ဖြစ်တယ်ပေါ့နော်အဲ့တော့ဒီခက်ခက်ခဲခဲနဲ့လုပ်ရတဲ့အချက်တစ်ချက်ကလွယ်ကူမှုပဲအချိန်မှာရမလဲဆိုလို့ရှိရင်မိမိရဲ့ယုံကြည်မှုအပေါ်မှာမိမိရဲ့ action ကိုဒီအချိန်မှာကမပြည့်ပြည့်အောင်လုပ်မယ်ဆိုတော့ serious decision တစ်ခုကိုအပ်လုပ်လိုက်မယ်ဆိုရင်အဲ့ဒီ level ကိုအပ်ကဧကမောက္ခတေချာပေါက်ရောက်သွားမယ်ဆိုတာကိုသိရတာပေါ့နော်ဒါကြောင့်မလို့ဒီနေ့ကျွန်တော်ပြောတဲ့အကြောင်းတရားတွေအားလုံးကိုဟာလာချင်းချင်းပြီးတော့ပြန်ကြည့်မယ်ဆိုလို့ရှိရင်အပ်တို့အတွက်ကအခုနကျွန်တော်တို့ပြောခဲ့တဲ့ဒီအလောရှင်မြတ်အပေါ်မှာယုံကြည်မှုထားတဲ့နေရာမှာဘယ်ကဲ့သို့သောအကြောင်းအရာတွေကကျွန်တော်တို့ကိုဟာလာဒီဖြစ်စည်းတယ်တန်တရားတွေပွားအောင်လုပ်တယ်ဘယ်လိုလူတွေကကျွန်တော်တို့ကိုဒုက္ခပေးနိုင်တယ်ရှိုက်တန်တွေလားတငယ်ချင်းတွေလားမကောင်းတဲ့စိတ်တွေလားဒါမှမဟုတ်ရင်ဘယ်လိုလူတွေကကျွန်တော်တို့ကိုဒီ trust level အထိကိုရောက်အောင်ပို့နိုင်တယ်အဲ့တော့ခုနပြောခဲ့တဲ့ positive forces တွေကိုလည်းကျွန်တော်ပြောခဲ့တယ်လို့ negative forces တွေကိုလည်းကျွန်တော်ပြောခဲ့အဲ့ပြောတဲ့အတွက်ဒီထဲမှာ fix တွေကတော့အများကြီးပဲဒီထဲမှာပါတာကိုအပ်တို့တွေ့ရလိမ့်မယ်ဒါပေမဲ့ဒီ fix တွေကိုဒီပြောတဲ့ဒီနေ့ပြောတဲ့ဒီ reel ကို video ကိုလေခဏခဏအပ်နားထောင်ပြီးတော့ကြည့်မယ်ဆိုရင်အဘဝအတွက်ကိုအလွန်ကောင်းတဲ့သင်္ကန်းသာတစ်ခုရမှာတည်ကြတဲ့အကြောင်းစေတနာမေတ္တာတရားတရားတွေရှေ့ဝယ်ထားကပြောကြရင်လည်းပဲညီကုန်းချုပ်အပ်ဝါခီရူဒါဝါနာအန်လ်ဟမ်ဒူလ illah rabbil alamin السلام عليكم ورحمة الله وبركاته وعليكم السلام ورحمة الله وبركاته الحمد لله ما شاء الله تعالى